အခွန်တန်းချောင်သူတွေကိုအေးအေးယူသွားမယ်အပြင်သတင်းပေးသူတွေကိုဝါဆုချင်းမြင်သွားမယ်စီစဉ်တွေကိုစတင်နေပြီဖြစ်ပါတယ်။ဒီကြောင့်ပြည်စုံကိုတော့ MCN တင်းတော့အောင်ကျော်မှုကသတင်းပေးပို့ထားပါရရှင်။ဧပြီလ၁ရက်နေ့ကစတင်ပြီး၂၀၁၆ခုနှစ်ပြည်ထောင်စုအခွန်အခောက်ဥပဒေစတင်အကျိုးဝင်မှာဖြစ်တဲ့အတွက်အထူးကုန်စည်တွေကိုစတင်စည်းကြက်အခွန်ကောက်ခံသွားမယ်လို့ပြည်တွင်းအခွန်များဦးစီးဌာနကတာဝန်ရှိသူတွေကပြောပါတယ်။တရားဝင်ထင်ရောင်းမှုထိုးချုပ်မှုကတော့အဲ့ဒီချိန်ကနေစပြီးတော့မှကျွန်တော်တို့ဒီဥပဒေမှာပါတဲ့အတိုင်းကျွန်တော်တို့အကောင့်တယ်ပေါ်သွားမှာပါ။နောက်တစ်ခါမှကျွန်တော်တို့ပြည်ထောင်စုလွတ်တော်ကနေပြီးတော့ပြည်ထောင်စုအခွန်ကောက်ဥပဒေမှာလည်းပဲသတ်မှတ်ပေးထားသလိုဖမ်းဆီးရမိတဲ့ပစ္စည်းတွေပေါ်မှာတန်ရိုက်မယ်တန်ရိုက်ပြီးတဲ့အခါကျတော့သတင်းပေးတဲ့သူကိုဆူချင်းမြက်မယ်နောက်ဖမ်းဆီးတဲ့ဖွဲ့တွေကိုလည်းဆူချင်းမြက်မယ်ဆိုတဲ့အစီအမံတွေလည်းကျွန်တော်ဆောင်ရွက်ပြီးဖြစ်တဲ့ကြောင့်လည်းဆက်ပြီးတော့ကျွန်တော်လုပ်တော့မှာပါ။မက်လာ29ရက်နေ့ကရန်ကုန်မြို့ကုန်သည်စက်မှုလက်မှုလုပ်ငန်းရှင်များအဖွဲ့ချုပ်ရုံး UMFCCI မှာအထူးကုန်စည်ကုန်ဥပဒေတွေနဲ့2016ခုနှစ်ပြည်ထောင်စု၏အခွန်အခောက်ဥပဒေတွေနဲ့ပတ်သက်ပြီးသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တာပါ2016ခုနှစ်ပြည်ထောင်စု၏အခွန်အခောက်ဥပဒေနဲ့အထူးကုန်စည်ကုန်ဥပဒေတွေကို2016ခုနှစ်ဇန်နဝါရီလထဲမှာပြည်ထောင်စုလွှတ်တော်ကအတည်ပြုပြဋ္ဌာန်းခဲ့တာဖြစ်ပြီးအရင်အခွန်အခောက်ဥပဒေဟောင်းကိုပြန်လည်ပြင်ဆင်ရေးဆွဲခဲ့တာဖြစ်ပါတယ်။အခုပြဋ္ဌာန်းလိုက်တဲ့အထူးကုန်စည်ကုန်ဥပဒေတွေထဲမှာ Secret အရက် Y စတဲ့အဖျော်ရမကထုတ်လုပ်ခြင်းတွေအပါအဝင်ကျွန်းသစ်ကြောင်းမြတ်စတာတွေကိုအဓိကအခွန်ကောက်ယူသွားမှာဖြစ်ပါတယ်။ဒါအပြင်အခွန်တန်းချောင်သူတွေကိုတိုင်ကြားဖမ်းဆီးပေးပါကကုန်ပစ္စည်းရဲ့100ရာခိုင်နှုန်းကနေ20ရာခိုင်နှုန်းအထိဆူချင်းမြင့်ပေးသွားမယ်လို့ဒီဥပဒေမှာပြဋ္ဌာန်းထားပါတယ်။ဒီဥပဒေကိုကျွန်တော်တို့ပြဋ္ဌာန်းလိုက်တဲ့အခါမှာပြဋ္ဌာန်းလိုက်ပြီးတဲ့အခါကျတော့ကျွန်တော်တို့ဒီအခွန်တန်းတွေအနေနဲ့ဒီဥပဒေတိုင်းလိုက်နာဆောင်ရွက်စရာလေးတွေရှိတယ်။အဲ့ဒါလေးတွေကိုတည်ချင်းအားဖြင့်ကျွန်တော်တို့ဥပဒေအရလည်းလိုက်နာစရာကြာကြတယ်။နောက်တစ်ခါကျွန်တော်တို့ဖွဲ့စည်းပုံချေရဥပဒေပုံမှာ382ခုမှာနိုင်ငံသားတိုင်းကဥပဒေနဲ့အညီအခွန်အခောက်များကိုထမ်းဆောင်တာဝန်ရှိသည်ဆိုတော့နိုင်ငံသားတယောက်ရဲ့အနေဆုံးတာဝန်တွေကိုလည်းခြေပြောင်းလာဖို့လို့အတွက်ကျွန်တော်တို့ကအသိပညာပေးမျှဝေတာဖြစ်ပါတယ်။2016ခုနှစ်ပြည်ထောင်စု၏အခွန်အခောက်ဥပဒေနဲ့အထူးကုန်စည်ကုန်ဥပဒေစတင်အသက်ဝင်တာနဲ့ဝင်ငွေရရှိသူအားလုံးဟာနိုင်ငံတော်အစိုးရကိုအခွန်ပေးဆောင်ရမှာဖြစ်ပြီးအခွန်သက်သာခွင့်တွေနဲ့အကျိုးခံစား권တွေကိုတော့ဒီဥပဒေမှာအသေးစိတ်ဖော်ပြပါရှိပါတယ်ခင်ဗျာ။